ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ကဲ့ဆရာကြီးအခုမေခွန်းရှင်ကကိုအေးမင်းထွန်းဆရာကြီးဟုတ်ပြီဗျာ33နှစ်ပါ30နဲ့3နှစ်ရွယ်ပါဘူးမုံဆက်ယုံမှာလောက်ပါတယ်တဲ့မုံဆက်ယုံဟာညွန်နဲ့တော့အနည်းငယ်များရှိမှာနော်ဟုတ်ကဲ့ဆရာကြီးဆက်ယုံဖြစ်လို့ဟုတ်ပြီဟာဆရာကြီးခင်ဗျာတဲ့ကျွန်တော်ခါနာတာ2နှစ်လောက်ရှိပါပြီတဲ့ဟုတ်ပြီရေချိုးရင်နဲ့ဆက်ပြကုန်းကောက်လိုက်တာကနေပြစ်ခနဲ့မိပြီးနာသွားတာပါခင်ဗျာတဲ့အဲ့ဒါအယိုးမှာဟာကြည်ပေါင်းတက်နေတာအယိုးအတက်ပေါက်တယ်ပေါ့နော်ဟာအဲ့အယိုးတက်ပေါက်တော့မသိဘူးဟာမသိလို့တော့ချောင်းပြမမှတ်နေရင်ပြဿနာမရှိဘူးဟာအဲ့ကုန်းတဲ့ခါကျအယိုးအတက်ကလေးကကျန်နေနေသွားပြီးထောက်ထားလို့ဟာဖိရာလို့စွတ်စွတ်ညက်နေတာနော်ဟာပြည်တယ်ခါဆောင်ဆောင်ကြီးနဲ့ဟာထိုင်မရထားမရဖြစ်တတ်တယ်နောက်တော့ဒီအမျိုးသားတွေမှာအမျိုးသမီးတွေဒူးနဲ့ခါဝေဒနာပူများတယ်ဟာသူကအလုပ်လုပ်ရတာဟုတ်ကဲ့အဲ့တော့ခုနကသူကကုန်းပြီးတော့ပစ္စည်းကိုဆက်ပြကုန်းကောက်လိုက်တာကုန်းကောက်လိုက်တာဟာဆက်ပြကုန်းကောက်လိုက်တာကုန်းကောက်ထားတော့တည့်ရဲ့တိုင်းမှာ90ဒီမကကုန်းကောက်အောင်မှာဟာနော်90ဒီလောက်ဆိုရင်တိတ်မစိုးဟာသူကအောက်ဆိုကုန်းကောက်တဲ့ခါမှာထိုင်ကောက်လိုက်ရင်ဘာမှဖြစ်မှာမဟုတ်ဘာမှဖြစ်နိုင်ဘူးတည့်ရဲ့တော့နော်ဟာထိုင်လို့ဘာမှမဖြစ်တော့တစ်ခုလေးနဲ့ညက်ကြည့်ပြူယူလိုက်လေရတာပါဗျာနော်အဲ့ဒီမှာသူခစစ်မှာထိတာတာဖြစ်မယ်ဟာစေကန်းတော့ပြတော့တယ်ဟာပြောခါကြီးပေါင်းလို့ပြောပါတယ်တည်ကြတယ်ခါကြောညက်တယ်လို့လည်းပြောပါတယ်တဲ့စေတော့ကုနေပါတယ်တဲ့ဟုတ်ပြီအရှင်းမပြောက်လို့ပါတဲ့ဟုတ်ပြီအဲ့ဒါကတော့ဟာမိခွန်းရှင်ကိုပြောချင်တာလေဟာစေကုတယ်စေကုတယ်ဆိုတဲ့နေရာမှာကုနီးအများကြီးရှိမှာဟာလိမ့်မယ်တောက်မယ်မကြက်ထုတ်ထိုးမယ်နှိတ်ခမ်းမယ်အဲ့ဒီအများကြီးရဲ့မှာအပူအေးနှစ်ခုကိုပိုင်ပိုင်နိုင်နိုင်ကင်ထားရင်အပူလုံးဝလုံးဝမတည့်ဘူးလို့ဟာအဲ့လိုနားလည်ထားရမယ်နော်ဟာတချို့အကျောပြင်းတယ်ဆိုနှိမ့်တဲ့အကျောပြင်းစရာသူ့ဆေးလိမ့်တယ်လေဟာအပူလိမ့်တယ်ဟာအဲ့လိမ့်တာလည်းအပြစ်မဆိုတာဘူးအစင်လာအဖြစ်ရတော့အေးတွေကိုဖြတ်တန်းခဲ့တဲ့ခင်မှာကာလမှာအပူကဆေးကိုဖြစ်တာဘူးဟာဒါမဲ့အခုပြန်ပြီးနှလုံးသွင်းကြည့်ပါအာယုံချကြည့်ပါဟာညံနဲ့ရှင်ကြည့်ပါเนาะအခုခင်မှာစားရေးဝေးရေးနေရေးအရေးလေးပါမှာအပူနဲ့အေးဘူးတွေများနေကြတယ်အပူတွေများနေဆရာကြီးဝတ်တယ်လည်းပူတယ်ပူတယ်ဟာနော်ဥရိပူတာလည်းပြောစရာမရှိဘူးပြောစရာဘူးမရှိဟာနော်အစာပူတာလည်းပဲမင်းကလေးဆိုမင်းကလေးလျောက်စားစရာတွေကအဘူးရှာဘူးတန့်ခေါ်တယ်ဘာအဘူးရှာဘူးမဟုတ်ဒီချင်းငါဆက်ရှူရှဲဆက်ရှိတင်မုန်းဒီတော့ယောက်ျားလေးများကြတော့ဆက်လေးအရက်ကောအဲ့ထက်မှဆိုးတာကွန်းကဆိုးတာနော်ကွန်းကငကူဟိုးလွန်ခဲ့နှစ်80လောက်ကတော့ကွန်းကိုလူကြီးတွေမှာစားတာဂျန်နရယ်မင်းတွေမှာစားတာဘရင်လက်ထက်ခါဆိုရင်ကွန်းဆက်တဲ့လူတော်ရှိတယ်ဟာအဲ့ချက်စားတဲ့ကွန်းကလူအပ်လို့စားတာအေးလို့ဘူရလို့လာစားတာကွန်းကတဘာဝကွန်းကွန်းဒီယာမူရင်တိုင်းကွန်းထုံကလည်းထုံကောင်းအခုခက်ကကွန်းဟာမြေဩဇာနဲ့စိုက်တဲ့ကွန်းရဲ့ကျွတ်ဆက်ဆက်နဲ့စိမ့်ရွှေကြီးကွန်းဒီယာစေးရင်စိမ့်လာတာမိုးမတက်အောင်မိုးမတက်အောင်လည်းဆရာကြီးစေးရင်စိမ့်အောင်ပြောတာပါပဲသူမြေဟာဒါပေမဲ့အဲ့ထက်မှစားကောင်းတဲ့အရာတောင်ဆွဲဆောင်တာပါတယ်အော်ဟာကွန်းဒီနော်ဟာထုံကလည်းပဲသိတဲ့အတိုင်းပဲโทเนี่ยมาအစုံထဲ့တယ်ဟာအယောင်ပါတယ်အနံ့ပါတယ်ထုံကိုပဲเนาะဟာဒါကြောင့်မလို့သူကခုနတူတူပြောတဲ့ထဲမှာအဲ့ဒါကိုတော့ရှောင်းနိုင်သမျှရှောင်းပါလို့ပြောပါเนาะစားတာတော့သူကအလုံးကျန်းအရင်လိုအလုံးကျန်းလဲတဲ့ပြန်လုံနိုင်အောင်ကူညီပေးပါတဲ့အဲ့လိုအစာရှောင်းမယ်ဟာတဲ့တဲ့အစာစားရင်အာဟာရဖြစ်လာရင်ခေါင်းပြန်ပြအသက်ကဘာမှမကြီးသေးတာ33နှစ်ဟာကောင်းကောင်းလုပ်နိုင်သေးတယ်ဟာနော်အဲအဲ့တော့ဒါပေမဲ့ခုနကပြောသလိုပေါ့နော်ခါကြီးပေါင်းရယ်လို့ဖြစ်ထားရတော့ခုနကလို့အထိုင်အထအမပြူတွေမှာတော့တတိထားအောင်အဲ့လိုလုပ်ငန်းမျိုးတော့ဟာကိုစင်ကြရမှာပေါ့ဟာအလုပ်ချင်းတူရယ်ဆိုရင်လေဟာလုပ်ချင်းတွေအဲ့လိုလုပ်မျိုးရှောင်ပြီးတော့ခါကိုမထိမဲ့အလုပ်မျိုးစူးစားလုပ်ပေါ့ဟုတ်ကဲ့ဆရာကြီးဟာဆရာကြီးနောက်တစ်ယောက်ပဲဆရာကြီးဒီကအမျိုးသမီးပေါ့နော်ဟုတ်ပြီဗျာအမျိုးသမီးခါဟိုဟာဖြစ်တာပဲဒေါ်တီမို့တဲ့34နှစ်ပါဆရာကြီးဟုတ်ပြီနေရကတော့စစ်ဘေးရှောင်းနဲ့စစ်ဘေးရှောင်းနေရလို့ပါတဲ့ဆရာကြီးမင်္ဂလာပါဆရာကြီးရှင်နဲ့ကျမလွိုက်ကော်ကပါရှင်နဲ့ကျမနာမည်ဒေါ်တီမို့ပါတဲ့34နှစ်ခရီးလွိုက်ကော်နော်ဟာလွိုက်ကော်ဆိုဟိုဘက်
လော်ပြီးသားရေဒီကောင်ပဲရောက်သွားပြီသူဟာစစ်ဘေးရှောင်ရတာလေဟာစစ်ဘေးရှောင်ကြားနေရအဲ့ဒီအဝေးဟာခါနဲ့တင်ပစုံနေရမှာတဲ့ပူတဲ့ဝေဒနာခံစားရတယ်တဲ့ခါတင်ပစုံဟာခါတင်ပစုံဟာဟိုသူအဲ့အထိုင်များလို့ဖြစ်နေတယ်ဟာကယူအစ်အရွတ်ရောင်တယ်လို့ပြောပါတယ်တဲ့အရွတ်ပြားတွေပေါ့အထိုင်များလာတဲ့အခါမှာဟာအမမိခရလှုပ်ရှားနေရမှာလေဟာထိုင်ပြီဆိုရင်ဥမာစသမီးดูสวยดูเฉยได้ตุยจ้อเล่หมูเลจ้อเล่ไม่รู้หมูฮะอตาเล่หมูอยุบยาดิฮะอกุยสั่นโหอยุบยาดิไอ้อยุบยาผิดเนี่ยตุเนี่ยตุပြောได้เนี่ยฮะไอ้อยุบยาหย่องน่ะတော့ดิฮะอปูมะตั้วเล็งลูกอ่ะတော့เล็งนี่ซูเลยฮะเล็งมาไม่ติเลยเว้ยหย่องเนี่ยน่ะสู้เล็งกูเล็งย่าฮะอะไรนี่โหม่ๆยะสินญีแล้วตะบัดแล้วอปูนี่ยัดไล่ฮะแกบิยูยูเนี่ยจริงๆแมะคาราเมลนี่โหสนิทจะเล้งฮะสนิทจะสว่าตะโกลงอ่ะเนี่ยยีชูพี่ตะกาไอ้อย่างวันตะกายีชูพี่อ่ะไอ้วันตะโกลงฉုံพี่อ๋อเล้งฮะจั่นเนี่ยเฉยมาတော့2นาทีตะกา2นาทีตะกาตะมีผิดเนี่ยเลี้ยวกายกันရှင်ฮะผิดเนี่ยเลี้ยวมาปုတ်ไปอ่ะมั้ยฮะแล้วปုတ်ทํามาปုတ်ไปอ่ะมั้ยเซ็ดๆๆปုတ်ไปอ่ะมั้ยปုတ်ชิ้นไอ้อจูจีซูอ่ะเป่งนี่ได้สันจีเมนตุยจ้อลีนี่ป่วนทอดมั้ยฮะจุ่นน่ะนี่สั่นตัวมั้ยสั่นตัวมั้ยฮะเนาะคุยเข้าน่ะนี่เปลี่ยนตัวมั้ยเปลี่ยนตัวมั้ยฮะอ่ะสุดที่เมนคลีนี่ซีลากูได้คํามาเนาะติม้าก็ตัวปะปุ๋มเลยเว้ยฮะตะกอกกุ้ยก็ปะเลยฮะตะกอกกุ้ยมาโอ้อโจ้นี่สว่าตีกองนี่รู้เว้ยคายฮะเนาะอย่างนั้นเซ้งๆนี่ฮะเซ้งๆสว่าเสียรู้ก็แล้วอภิเผาะเลยดิฮะตีจิตัดป่ะตีจิตัดตีซะตรุอัจฉ์ผ่านชูนี่อ้ามะดาวฮะซีงันซีรู้ซิมสลาโลซะซีบ่ตะมีเหรอฮาไอ้ลูกอสาดิติมอดีจองโลซะบิซื่ออะช่องเปียงมาละเว้ยฮาจองไอ้ลูกก็แลช่องมาเล้งซีกูแลเล้งมาปุ่มเล้งมาเนี่ยซะพี่แล้วเล้งมาฮาแล้วแลเว้ยหญ่าตาออกช่องบาถ่ายนาโหช่อบาบ่ฮาๆไอ้เหล่าลีไล่นายกูเว้ยตะตาหมู่อ่ะอี้ยามาบาโอเคบาเสียอิงเจซุติมาเลยซะอ่าลูกอสาวะอนาเกเบียร์ရှင်ญาบาซีเนี่ย